Hello, ladies and gentlemen, some guys and girls. Okay, ဒီနေ့တော့ကျွန်တော်တို့ဒီ YouTube video ပဲဖြစ်ဖြစ်ကျွန်တော်တို့ file တွေပဲဖြစ်ဖြစ် folder တွေပဲဖြစ်ဖြစ်အဲ့ဒီဟာတွေကို edit တွေထည့်ပြီးတော့ဝင်ငွေဘယ်လိုရှာမလဲပေါ့နော်အဲ့ဒီအကြောင်းလေးကိုကျွန်တော်ဒီနေ့တစ်ချက်ပြောပြမယ်ကျွန်တော်ကအခုဘာလို့သုံးလဲဆိုတော့ adshort.link ဆိုတော့သုံးထားတယ်အဲ့တော့ adshort.link ဆိုပြီးတော့short နော် short adshort.link ဆိုပြီးတော့ align link regist register ပေါ့အဲ့ဒီကောင်နှိပ်ပြီးတော့သွားရင်ဒီမှာ adshort ဆိုတာရှိတယ်ကျွန်တော်ကကျတော့ဒီကောင်ကbrowser မှာတခါတည်း password တို့ username တို့မှတ်ပြီးတော့ဝင်ထားဖြစ်တဲ့အတွက်ကြောင့်မလို့ကလစ်လိုက်ရင်ကျွန်တော်ကအဲ့ဒီ page ထဲကိုတိုင်းရောက်သွားလိမ့်မယ်မိတ်ဆွေတို့အနေနဲ့တော့sign up လုပ်ရမှာပေါ့နော် register လုပ်ရမှာကျွန်တော် share Gmail လောက်ထားတယ်လို့ပဲတိတ်မခက်ခဲပါဘူးကျွန်တော်အိမ်မှာတစ်ခုရှိမယ်နောက်တစ်ခုကဘာသုံးလို့ရလဲဆိုတော့ ouo ဆိုတာရှိတယ်ဗျ ouo.i register okay ဒီမှာလည်းရှိမယ် sign up ouo.i အဲ့ကောင်လည်းထုံးစံတိုင်းပဲထည့်ပြီး click နှိပ်ပြီးတော့ register လုပ်မယ်email ထည့်မယ်ကျွန်တော်တို့ confirmation code လာလိမ့်မယ်အဲ့ဒါလေးထည့်မယ်အဲ့ဒါဆိုရင်တော့ရပြီပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ shorten လုပ်မဲ့နေရာတစ်ခုရပြီအဲ့ဒီနေရာတစ်ခုလိုတယ်ကျွန်တော်ကဒီနေ့ဗာနဲ့ပြမလဲဆိုတော့ adshort နဲ့ပြမယ်ပေါ့နော်ဒါကျွန်တော်လုံးလက်စဒီ donation အတွက်ဆိုပြီးလုပ်ထားတဲ့ဟာရှိတယ်total view က66ပဲရှိသေးတယ်တိတ်ပြီးတော့လူကမကလစ်ကြအောင်ဗျမအားတာလည်းရှိမှာပေါ့နော်ကျွန်တော်တို့ဟို list တွေကိုဒီမှာကြည့်လို့ရတယ်။ဟိုဘယ်နှစ်ရက်နေ့ကဘယ်လောက်ကလေးရတယ်ပေါ့နော်။ဒီနေ့ဆိုရင်24ရက်နေ့8လပိုင်း total 19 click တော့ရပြီ။အဲ့တော့ဒီနောက်က balance ကကြတော့ဒေါ်လာဟိုမှထပ်ခွဲထားတဲ့ဟာတွေပေါ့နော်။ဒီ balance ဒီ balance sorry ဒီကောင်အဲ့ကောင်အပေါ်ဆုံးမှာပါတယ်ဒီမှာ daily CPM လို့ခေါ်တယ်ဒီကောင်ကကျတော့ link any လို့ခေါ်တယ်ကျွန်တော်တို့ထည့်ထားတဲ့ link နေရာနေပြီးတော့ဝင်တဲ့ဝင်ငွေပမာဏပေါ့နော်။ဒီကောင် link any လို့ခေါ်တယ်ဒီနေ့ဆိုရင်ဘယ်လောက်ဝင်လဲ19ဆိုတော့ 0.0136 ဒေါ်လာအဲ့လောက်တော့ဝင်တယ် okay ဒါကတော့ကြည့်တဲ့သူအရေးအတွက်နော်ဒီကောင်ကကြတော့ကျွန်တော်တို့ yes ဆွဲပေါ့လာတလာရဲ့ yes ဆွဲပါမယ်ဒီကောင်ကကြတော့ referral any ဆိုတာအခုမိတ်ဆွေတို့ဒီ website ကိုတွားရင်ခုနလိုမျိုးကျွန်တော်ပြောတဲ့ link ကနေရှာပြီးတော့မသွားဘဲနဲ့ကျွန်တော်ပေးတဲ့ link ကနေဝင်နေဆိုလို့ရှိရင်မိတ်ဆွေတို့ဝင်တဲ့ဝင်ငွေပမာဏအပေါ်မှာမူတည်ပြီးတော့ကျွန်တော်ဘယ်လောက် percent အကျိုးအမြတ်ပြန်ရတယ်ဘာညာဆိုပြီးတော့ဒီ website တွေကလုပ်ပေးထားတာရှိတယ်အဲ့ဒီကောင် refer လို့ခေါ်တယ် referral လို့ခေါ်တယ်ပေါ့နော် okay ခုနပြဖို့လို့ဆိုရင်ကျွန်တော်ကဒီမှာခုနက Gmail လောက်ထားတဲ့ video ကို YouTube မှာ upload တင်ထားတာရှိတယ်အဲ့ဒီ video ကိုကျွန်တော် shorten link ယူပြီးတော့တစ်ခါတည်း clip ပြပေးမှာပေါ့နော်okay ဒီမှာ how create Google account ဆိုတာဒီမှာ video လုပ်မယ်ဆိုရင်တော့ကျွန်တော် YouTube channel တခုရှိဖို့တော့လိုတာပေါ့နော် YouTube channel လောက်တာဘာညာတော့ကျွန်တော်ဒီမှာမပြောသေးဘူးဒါကကျွန်တော်တို့ဒီ video တင်တဲ့နေရာပေါ့နော် okay အဲ့တော့ကျွန်တော်အခု shorten link လောက်မှာကဒီ video လေးကိုလောက်မှာပေါ့ how create Google account ဆိုပြီးတော့လောက်ထားတဲ့ video လေးရှိတယ်ကျွန်တော်တို့ click နှိပ်လိုက်မယ်ပြီးရင်ခဏရက်ထားမယ်ရက်ထားပြီးတော့ကျွန်တော်ဘာကိုနှိပ်မလဲဆိုဒီမှာ share ဆိုတာရှိတယ်ဗျအဲ့ share ကိုတစ်ချက် click မယ် okay ဒီမှာဘယ်နေရာမှာ share မှာလဲ embed ဆိုတာကကျွန်တော်တို့ website ထဲမှာထည့်ပြီးတော့သုံးချင်တာပေါ့နော် iframe ဘာညာတာကအဲ့ဒီဟာတွေနဲ့တော့တစ်ခါရေးပြီးသားကုတ်ရေးပြီးသားရှိတယ်ဒီ video တစ်ခုလုံးကိုပေါ့ကိုကအထူးရေးစရာမလိုဘူးမှာ embed ဆိုတာနှိပ်လိုက်တာနဲ့ဒီမှာHTML code တွေရှိတယ်အဲ့ဒီဟာကို copy ယူသွားပြီးတော့ကျွန်တော်တို့ website ထဲမှာသွားထည့်ရင်ဒီကောင်ကြီးတစ်ခုလုံးပါလာမယ်ပေါ့နော် okay အဲ့ကောင်က embed ကိုပြောတာနောက်တစ်ခုကကျတော့ share ကိုသူက social media ဖြစ်တဲ့ WhatsApp တို့ Facebook တို့ Twitter တို့ email တို့နောက်ဒီကောင်က top တို့ Reddit တို့ blogger တို့ Pinterest တို့အဲ့နေရာတွေမှာသွားပြီးတော့ share လုပ်ရတယ်သူ share လုပ်ရတဲ့ဟာတွေကို support ပေးတာနော် LinkedIn တို့ Tumblr တို့ကျွန်တော်တို့ကအဲ့ဒီဟာကိုမလုပ်ချင်ဘူးဘာလို့ sorry ဘာလို့လုပ်ချင်တာလဲဆိုတော့ဒီ video ရဲ့ link ကိုလုပ်ချင်တာ link ကဒီမှာပါပြီးသား https youtube.be ဆိုပြီးတော့ဒီမှာနောက်မှာကုတ်နေပါပြီးသားအဲ့တော့အဲ့ဒါတစ်ခုလုံးကျွန်တော် copy ယူလိုက်မယ်copy ကဒီကောင်ဆက်လက်မှတ်စရာတော့မလိုဘူးเนาะဒီမှာ copy ဆိုတော့နှိပ်လိုက်ရပြီဒါဆိုရင်ကျွန်တော်ဒီမှာ link copy to clipboard ဆိုပြီးအောင်မှာလာပေါ်တယ် okay ဘာလို့ကျွန်တော်တို့အဲ့ link ကိုလိုပါလဲဆိုတော့ကျွန်တော်တို့ refer တော့ဖြစ်သွားပြီ
refer ကြောင်းတော့နောက်မှပြောရမယ်နော်အဲ့တော့ကျွန်တော်ဒီ adShort မှာလာပြီးတော့ကျွန်တော်တို့ link လုပ်တဲ့အချိန်ကြာလို့ရှိရင်ဒီသူက URL တခုထည့်ပေးရတယ် URL ဆိုတာကကျွန်တော်တို့မြုပ်ချင်တဲ့channel ရဲ့ကျွန်တော်တို့မြုပ်ချင်တဲ့ file or folder ဆို video ရဲ့ link ပေါ့နော်အဲ့တော့ internet ပေါ်မှာရှိတဲ့ link ပေါ့ကျွန်တော်တို့အဲ့ဒီဟာတွေကိုဘယ်ရယူလို့ရလဲဆို Mega မှာလည်းယူလို့ရတယ်ကျွန်တော် Mega မှာဆိုလို့ရှိရင် Mega ပဲဖြစ်ဖြစ် Google Drive ပဲဖြစ်ဖြစ် make sure အဆင်ပြေတဲ့ cloud storage တခုခုမှာတင်ထားလို့ရတယ်တင်ထားပြီးတော့ကျွန်တော်တို့ i file ကိုဒါ Mega မှာယူတဲ့ need ပေါ့နော်ခုနကောင်က YouTube မှာယူတဲ့ need YouTube ကနေပြီးတော့ကျွန်တော်တို့ share ကိုနှိပ်တယ်အဲ့ဒီကနေပြီးတော့ copy ဆိုပြီးယူလာတယ်အဲ့ဒီကောင်က YouTube ကယူတဲ့ need နောက်တစ်ခုကကျတော့ Mega ကယူတဲ့ need Mega မှာကျတော့ကျွန်တော်တို့တင်ထားတဲ့ file ရဲ့ဒီမှာအပြောက်ကလေး3ပြောက်ရှိတယ်အဲ့ပြောက်ကလေး3ပြောက်ကိုနှိပ်လိုက်ပြီးရင်ဒီမှာသူကကျတော့ဒီမှာ get link လို့ပေါ့မှာဘာလို့လဲဆိုတော့ကျွန်တော်ပထမတစ်ချိန် link ယူပြီးသားမို့ကျွန်တော် remove link ကိုပြန်လုပ်လိုက်မယ် Okay အဲ့ဆိုရင်ကျွန်တော်ဒီမှာဒီကောင်နှိပ်လိုက်မယ်ဒီမှာ get link ဆိုတော့ပေါ်တယ်ဟောအဲ့ get link ကိုနှိပ်လိုက်မယ်အဲ့ဆိုရင်ဒီမှာကျွန်တော်ကဒီ Mega မှာတင်ထားတဲ့ကျွန်တော် file ရဲ့ link အရှိကြီးပဲဟောအဲ့ကောင်ရအောင်အဲ့တော့အခုတော့ကျွန်တော်အဲ့ Mega link ကိုလုံးမပြသေးဘူးကျွန်တော်ဒီ YouTube ရဲ့ link ကိုပဲလုပ်ပြမယ်ဆိုတော့ကျွန်တော် share ကိုနှိပ်တယ်ဘာလို့ယူမလဲဒီ video ရဲ့ link ဖြစ်တဲ့ဒီ link ကြီးတစ်ခုလုံးကိုကျွန်တော်ယူမယ်အဲ့တော့ copy ကိုနှိပ်မယ်ဒါဆိုရင် link copy to clipboard ဆိုကျွန်တော် computer ရဲ့ clipboard မှာတော့ copy ကူးပြီးသွားပြီလို့ပြောတယ်အဲ့တော့ကျွန်တော်ဒီဟိုပြန်သွားမယ် adShort ကိုပြန်သွားမယ်အခုဆို total view 66เนาะကျွန်တော်အခု short link ဆိုပြီးဒီမှာ new short link ဆိုပြီး short အသစ် short link အသစ်တစ်ခုလုပ်လိုက်မယ်။အဲ့ဒါဆိုရင်သူပြောတယ်ဒီမှာ type URL here တဲ့နောက်မှာလာပြီးမိန်လေးလာပြပေးတယ်နော်။အဲ့တော့ကျွန်တော်ခုန copy ယူလာတဲ့ကောင်ကိုဘာလုပ်မလဲဆိုတော့ paste ချလိုက်တယ်။ဒါ YouTube video ပေါ့။အဲ့တော့ဒီကောင်လေးကရွေးလို့တော့ရတယ်ဒါပေမဲ့ကျွန်တော်ဒီနေရာမှာဘာမှမရွေးတော့ဘူးဒီနှစ်ခုကိုထားလိုက်မယ်။သူတစ်ခုကောင်းတာက OYO နဲ့မတူတာဘာလဲဆိုတော့ဒီကောင်မှာ expiration date ရှိတယ်။ဒီ link ကဘယ်နေရာမှာဘယ်နေရာနေမှာတက်တန်းကုန်နေတယ်လဲပေါ့အဲ့လိုမျိုးရွေးလို့ရတယ်2031အထိပါတယ်ကျွန်တော်က2022လို့ပဲထားမယ်မှတ်မှတ်ရရပါတော့ February 1ရက်နေ့ Okay ဒါတွေကတော့ဒီဟာတွေကဘာလဲဆိုတော့ကျွန်တော်လည်းအသေးစိတ်မသိသေးဘူးလောလောဆယ်တော့တွေ့ကြရခဏတခုထည့်လိုက်တာပဲဒီကောင်က minute ဖြစ်မှန်းနဲ့တူတယ်ဟိုက9ဖြစ်မှန်းနဲ့တူတယ်9ဆိုရင်24 hour เนาะ0 to 24 hour maybe Okay အဲ့တော့နှစ်လို့ပဲကျွန်တော်ရွေးလိုက်တယ်ဒီကောင်ကကျွန်တော်59ရွေးလိုက်တယ် make sure အဆင်ပြေရပြီဒီကောင်က9ဖြစ်မှန်းနဲ့တူတယ်ကျွန်တော်ထင်တာတော့ Oh sorry Oh my god where ခေတ္တဖြစ်သွားနော်ဒီကောင်ကဟုတ်တယ်ဒီကောင်ရှေ့ကကောင်နိုင်ဖြစ်မယ်နောက်ကကောင် minute ဖြစ်မယ်နော်နောက်တစ်ခုကဘာရှိမလဲဆိုတော့ advertising type ဆိုတာရှိတယ်ကျွန်တော်တို့က advertising type ကို any ဘာလဲ in this dedicated advertisement banner advertisement random ကကျတော့အပေါ်ကနှစ်ခုဒါမှမဟုတ်တစ်ခုပေါ့နော်အဲကျွန်တော် banner ကိုပဲရွေးပြီးသုံးတယ်ဘာကြောင့်လဲဆိုတော့မသိဘူးကျွန်တော် banner ကိုသဘောကျတယ်ရှုပ်ချက်ခတ်နေတာကိုမဖြစ်စေချင်ဘူးအဲလေထဲကနေပြီးရိုးရှင်းရှင်းလေးပဲကျွန်တော်တို့AD ကို click နှိပ်ပြီးသွားတာမျိုးသဘောကျတယ် user လည်းပို့ပြီးတော့အဆင်ပြေမယ်ထင်တယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဖြည့်စရာရှိတာတွေအကုန်ဖြည့်ပြီးပြီဆိုရင်ဒီမှာ shorten ဆိုတာလေးရှိတယ်ကျွန်တော်တို့ click နှိပ်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ဒီ YouTube က link ကြီးကိုသူကအတိုလေးဖြစ်အောင်ပေါ့နော်အတိုလေးဖြစ်တဲ့နေရာမှာဆို domain ဆိုရဲသူရဲ့ 2.adshort.cu ဆိုတာကိုသူကရှေ့ရ domain name အနေနဲ့ပါပေးတယ်ပြီးတော့မှကျွန်တော်တို့ဒီကောင်းကြီးတစ်ခုလုံးပေါ့နော် YouTube ရဲ့ link တစ်ခုလုံးကိုသူရဲ့ program ထဲမှာထည့်ပြီးတော့မြုပ်ပြီးတော့ link အတိုလေးလောက်လိုက်တာပေါ့ domain name အတိုလေးလောက်လိုက်တာပေါ့ Okay ဒီကောင်ကနည်းနည်းတော့ကြားတတ်တယ်နည်းနည်းတော့စောင့်ပါမယ်ကျွန်တော်စီက internet connection ကြောင့်လည်းဖြစ်နိုင်တယ် internet connection ကလည်းတော်တော်ကိုကြာနေတယ် Okay 10 minute တော့ရှိသွားပြီ Okay ရပြီဆိုတော့ကျွန်တော်ဒီမှာ3kbu ဆိုတာလေးပဲဖြစ်တော့တယ်เนาะသူကအတိုလေးလုပ်ပေးလိုက်တာကျွန်တော်ဒီပေါ်က YouTube link ကြီးတစ်ခုလုံးကို 3kbu ဒီရှေ့မှာတော့ domain name ပါတာပေါ့နော် domain name ကကြာကျွန်တော်ဒီ adShort ကတုံးထားတဲ့ adShort ရဲ့ domain name နဲ့ပါအဲ့တော့ကျွန်တော်သူ့ copy ယူမယ်ဒီမှာဒီပေးမှာ copy ဆိုတော့နှိပ်လိုက်မယ်နှိပ်ပြီးတော့ကျွန်တော်ဒီနေရာမှာ paste and go ပေါ့ခုန YouTube channel ကိုရောက်မရောက်ကျွန်တော်တစ်ချက်စမ်းကြည့်အောင်ဒီမှာ link ကိုတစ်ချက်ကြည့်ကြည့်နော် view ကိုတစ်ချက်ကြည့်ကြည့်နော်မိတ်ဆွေတို့ဒီမှာ66ရှိတယ်ဗီဒီယိုက Oh my god 7 minute နေပါဖြစ်သွားတယ်
လိုက်ရလဲကြားလိုက်တာlink ကိုမရောက်ခင်ကြောင့်ခဏရက်ထားမယ်နော် okay link ကိုရောက်လာပြီဆိုတော့ကျွန်တော်တို့ဒီမှာ I am not robot ဆိုပြီးတော့ကျွန်တော်တို့ကလူဖြစ်ပါတယ်ဆိုတဲ့အကြောင်းပေါ့နော် click တစ်ချက်နှိပ်ပေးပါအဲဆိုရင်သူကဒီမှာရွေးခိုင်းနေ select all square with bus carပါတယ် square 4000ကွက်တွေအကုန်လုံးရွေးပေးတယ်ပြီးတော့ကျွန်တော် next ကိုနှိပ်မယ်ဒီနောက်တစ်ခုထပ်ပြီးရွေးခိုင်းလိုက်အောင်မယ်ဒီကောင်ကဘာလဲဆိုတော့ bicycle တဲ့စပိန်ပါလာတဲ့ကျွန်တော်တို့ဒီမှာဒါစပိန်မဟုတ်ဘူးလေဒါမီတာတဲ့ဘာလဲမသိဘူးเนาะမြို့တွေမှာသုံးတယ်မီတာခေါင်းပိုင်မပါတော့ကျွန်တော် skip ကိုနှိပ်မယ်အဲဆိုမှန်သွားပြီတဲ့မှန်သွားပြီဆိုရင် click here to continue ဆိုတော့ချက်နှိပ်မယ်adShort ကိုယ်တိုင်ကလည်းနည်းနည်းကြာတဲ့သဘောမှရှိတယ်ဗျ internet line ကြောင့်လည်းပါမယ်ဒီ link ကလည်းနည်းနည်းကြာတဲ့ဆိုတော့ပို့ပြီးဒုက္ခရောက်သွားပြီဆိုတော့ကျွန်တော်ခဏရက်ထားအောင်မယ် okay အဲဆိုကျွန်တော်ဒီမှာ getting link ဆိုပြီးခဏစောင့်မယ်ဒီစစ်မှာလေကျွန်တော်တို့ဒီ button လေးကလင်းလာတဲ့အချိန်ကြလို့ရှိရင်သူကနောက်ဆုံးအနေနဲ့ page အသစ်တစ်ခုပေါ်လာတတ်တယ်เนาะအဲ့ပေါ်လာတဲ့ကောင်ပိတ်ပေးမှဖြစ်ပိတ်ပေးရမယ်ပေါ့နော်အဲ့ကောင်ကြော်ညာ link အဲ့ link ကိုနှိပ်ပြီးမှကျွန်တော်တို့ရဲ့ခုနမြုပ်ထားတဲ့ video ရှိတဲ့နေရာကိုရောက်သွားမှာပေါ့နော်okay အဲဆိုကျွန်တော်ဒီမှာ get link ဆိုတော့ရပြီကျွန်တော်တစ်ချက် click နှိပ်လိုက်မယ်ဒါဆိုတွေ့လာဒီမှာ window တစ်ခုနဲ့တော့တစ်ခုနဲ့ပေါ်လာเนาะ window တစ်ခုနဲ့ပေါ်လာတယ်ကျွန်တော်ပေါ်လာတဲ့ window ပိတ်ပြရမယ်ပိတ်ပြလိုက်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့ခုနကျွန်တော်တင်ထားတဲ့ video ရှိတဲ့နေရာကိုသူတန်းပြီးခေါ်သွားတယ်နော် okay ဒါဆိုရင်ရပြီနောက်ဆုံးရကျွန်တော်ဒီမှာ66 view ပဲရှိသေးတာ refresh တစ်ချက်လုပ်မယ်okay ဒီမှာ60 total view ပါနော်60ဖြစ်သွားပြီအဲတော့ကျွန်တော်ဒီနေ့ view အနေနဲ့ဆို20ပြည့်သွားပြီပေါ့ခုနက19ပဲရှိတယ်နော်အဲ့နီးနဲ့ကျွန်တော်တို့ဒီ area နေပြီးတော့ပတ်စံရှာလို့ရတယ်လို့အဲ့ဒါပြောချင်တာတော့ click များတော့လိုတော့ပေါ့နော် okay ဒီမီကာဟာကိုလည်းလိုချင်အဲ့လိုပဲကျွန်တော်တို့ဒီမှာ copy ယူပြီးတော့ဒီမှာ link မှာသွားပြီးတော့ shorten link မှာသွားပြီးတော့ကျွန်တော်ဒီမှာ page ချလိုက်နော် page ချလိုက်ပြီးဒီမှာ expiration date တွေလတွေနိုင်တွေရက်တွေချိန်တွေအဲ့ဒါတွေထည့်ပြီးလို့ရှိရင်ကျွန်တော် shorten ဆိုတော့နှိပ်လိုက် link ရပြီပြီးတော့မှအဲ့ link ကို share ပေးလိုက်အဲ့ link ကိုဝင်တဲ့အချိန်တိုင်းမှာကျွန်တော်ဒီ count တွေတက်နေမယ်အဲ့ count တွေတက်နေတဲ့အပေါ်မှာ motive ပြီးတော့ make sure make income ရမယ် okay ဒီ video ကျွန်တော်တို့လောက်နဲ့ရက်လိုက်မယ်တော်တော်ကိုရှည်သွားပြီကျေးဇူးအများကြီးတင်ပါတယ်ဗျာ